ကွန်ပျူတာမှာထည့်သွင်းအသုံးပြုနိုင်တဲ့များစွာသော software တွေထဲကမှကွန်ပျူတာ user တွေအတွက်တကယ်ကိုအသုံးဝင်ပြီး free လည်းအသုံးပြုလို့ရတဲ့ software 5 ခုအကြောင်းကိုဒီဗီဒီယိုမှာပြောပြပေးသွားမှာဖြစ်ပါတယ်။အဲ့ဒါလေးမပြောခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးကြပါအောင်လို့မေတ္တာရပ်ခံပါတယ်။ကဲအဲ့ဒါဆိုရင်ကျွန်တော်တို့စလိုက်ကြရအောင်။နံပါတ်1 CCleaner software ကတော့ကျွန်တော်တို့ရဲ့ကွန်ပျူတာတွေကို clean လုပ်ဖို့ PS လုပ်ဖို့နဲ့ optimize လုပ်ဖို့အတွက် free အသုံးပြုလို့ရတဲ့ software လေးဖြစ်ပါတယ်။ဒါကတော့ CCleaner ရဲ့ page ပါဒီမှာဆိုလို့ရှိရင်သူက pro version ရှိသလို free version လည်းရှိပါတယ်။အဲ့တော့ကျွန်တော်တို့က free version အနေနဲ့လည်းအသုံးပြုနိုင်ပါတယ် home use အနေနဲ့ free version ကိုအသုံးပြုနိုင်ပါတယ်ဒါကတော့ CCleaner ရဲ့ user interface ပါဒီမှာဆိုလို့ရှိရင် pro version မဟုတ်ဘဲနဲ့ free version ဖြစ်တဲ့အတွက်ကြောင့်မို့လို့ for home use only ဆိုပြီးတော့ one PC တစ်ခုစာအသုံးပြုလို့ရပါတယ်ဘယ်လိုတော့မလဲဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် custom clean ဆိုတာရှိပါတယ်အဲ custom clean ကိုရွေးပြီးလို့ရှိရင်ဒီမှာ analyze ကိုရွေးလိုက်ပါပြီးရင် no ကိုရွေးလိုက်ပါမယ်100% ပြည့်သွားလို့ရှိရင် run cleaner ကိုရွေးလိုက်ပါပြီးရင် continue ကိုနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ temp file တွေ jump file တွေကိုသူက clean လုပ်ပေးတာဖြစ်ပါတယ် browser history တွေပါရောအကုန်လုံး clean လုပ်ပေးတာပါ run cleaner ကိုနှိပ်ပြီးတော့ run လိုက်ပါကျွန်တော်ဒီထဲက file တွေ clean မဖြစ်မချင်းပေါ့နော်မကုန်သွားမချင်း run ပေးလို့ရပါတယ်ဒါကတော့ custom clean အနေနဲ့ရွေးထားတာပါဒီ performance optimizer ဆိုတာကတော့ free version မှာမရပါဘူး pro version မှာပဲရပါမယ် driver update လုပ်တာလည်းကျွန်တော်တို့က pro version မှာပဲလုပ်လို့ရပါမယ်နောက်တစ်ခါကျတော့ registry file တွေ scan လုပ်ပြီးတော့ cleaning လုပ်လို့ရပါသေးတယ်တရားပြည့်သွားလို့ရှိရင် review selected issue ဆိုတာကိုနှိပ်ပေးပါပြီးရင် no ကိုရွေးပေးပါဒီ box လေးပေါ်လာလို့ရှိရင် fix all selected issue ဆိုတာကိုနှိပ်ပေးပါ close လုပ်လိုက်ပါမယ်ကျွန်တော်နောက်တစ်ခေါက်ပြန်ပြီးတော့ဖတ်ကြည့်ပါခုနအတိုင်းပဲပြန်လုပ်ပါမယ်ထပ်ပြီးတော့ဖတ်ကြည့်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီထဲမှာလုံးဝ file တွေမရှိတော့ဘူးဆိုလို့ရှိရင်ဒါ registry scan လုပ်တာလုံးဝ complete ဖြစ်သွားပါပြီဒါလေးကတော့ CCleaner ပဲဖြစ်ပါတယ် free လဲရတယ်လို့သုံးလဲဝင်မဲ့ software လေးပါမိမိရဲ့ကွန်ပျူတာမှာလုံးဝကိုထည့်ထားသင့်ပါတယ်နံပါတ်2ကတော့ Sparky ကကျတော့ပထမနံပါတ်1ကပြောခဲ့တဲ့ CCleaner နဲ့ company တခုတည်းပဲပေါ့လေနော်2မှာကျတော့ free version ရှိတယ် pro version ရှိတယ်ပေါ့နော်ကျွန်တော်တို့ကတော့ free version ပဲသုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ free version ကိုပဲ download ဆွဲရမှာပေါ့လေ download နေလိုက်လို့ရှိရင်ဒီမှာ free version မှာဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီကွန်ပျူတာမှာရှိတဲ့ specification တွေကိုဒီတိကျကျပြပေးတာပေါ့လေနော်နောက်တစ်ခါကျတော့ pro version အနေနဲ့ဆိုလို့ရှိရင်တော့ automatic update တွေပါမယ် driver update တွေပါလာမယ်ပို့ပြီးတော့ advanced feature တွေသုံးလို့ရမယ်ပေါ့ဒါကတော့ pro version နောက်တစ်ခါကျတော့ CCleaner နဲ့တွဲပြီးတော့ professional plus ဆိုတဲ့အခါကျတော့ device 3ခုထိသုံးလို့ရတဲ့ဟာမျိုးပေါ့လေဒါကတော့ CCleaner နဲ့တွဲရဲ့ version ပေါ့ okay အဲ့ဒါဆိုရင်ကျွန်တော်တို့ကကျတော့ free version ကိုပဲ download ဆွဲမယ် free သုံးမှာဆိုတော့ဒါကတော့သူ့ရဲ့ user interface ပေါ့လေနော်ဒီမှာဆိုလို့ရှိရင် summary ထဲမှာ operating system CPU RAM motherboard graphics storage ကုန်ပါပါတယ်နော်ငါးဘက်မှာဆိုရင် operating system ဆိုလို့ရှိရင်ဒါဒီမှာဆိုလို့ရှိရင် Windows 11 Enterprise ပေါ့နော် CPU ဆိုလို့ရှိရင် i5 4200U RAM ဆိုရင် 8GB ပေါ့လေအဲ့ဒါမှဒီမှာထောက်ကြည့်လိုက်မယ်ဆိုလို့ရှိရင်
click ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာ total memory slot က4ခု use memory slot က1ခု memory slot ပေါ့နော် memory type DDR3 ဒါ site capacity ပေါ့လေနော် 8K ဒီ ကြပြပေးရပါလေနော်ဒီမှာ storage ဆိုလို့ရှိရင်လည်းဒီမှာကုမ္ပဏီကစပါလေနော် 240K SSD Anaconda ဆိုရနော်ဒီ SSD ရဲ့ထုတ်တဲ့ကုမ္ပဏီ brand ပေါ့နော် brand name မှာပြပေးတယ်နောက်ကိုဒီကြပြပေးရပါနော် CPU ဆိုလို့ရှိရင်လည်း Core 2 Thread 4 Okay ဒါကတော့ Speci ဆိုတဲ့ software ဖြစ်ပါတယ်။ခဲကိုအသုံးတည့်ပါတယ်။မိမိကွန်ပျူတာမှာထည့်ထားတဲ့ software လေးတစ်ခုပါ။ Number 3က VNC Media Player VNC Media Player ကကြတော့ open source software ဖြစ်ပါတယ်။သူကလုံးဝကို absolutely free ပါ။အဲ့တော့ Windows အတွက်ကော Linux အတွက်တွေရော iOS ကော Android အတွက်တွေရောသူကအစုံရတယ်ပေါ့လေနော်။သူ့မှာကြတော့အားသာချက်တွေကပါတယ်ဆိုတော့ခါကြတော့ file format တော်တော်များများကိုဖတ်တယ်ပေါ့လေတချို့ media player တွေကကြတော့ဥပမာထားပါတော့ကျွန်တော် CCTV ကနေပြီးတော့ download ဆွဲတဲ့ဟာတွေ record တွေ download ဆွဲထားတဲ့ record တွေကိုကျွန်တော်ဖွင့်လို့မရဘူးသူ့ရဲ့ player နဲ့မှပါဖွင့်လို့ရတဲ့ဟာမျိုးတွေရှိတယ်ဒါပေမဲ့တော်တော်များများ format တွေဆိုလို့ရှိရင် video format တွေဆိုလို့ရှိရင် VNC player ကဖွင့်လို့ရတယ်ပေါ့သူမှာတခြား code path တွေပါထပ်ပြီးတော့ထည့်စရာ install လုပ်စရာမလိုဘူးပေါ့လေနော်ဒါကတော့သူ့ရဲ့ player ရဲ့ interface ပါ။ Okay ဒါကတော့ VNC Media Player ဖြစ်ပါတယ်။ဒီ software လေးကလည်းကွန်ပျူတာမှာရှိထားတင်ပါတယ်။ Number 4 GIMP GIMP ဆိုတဲ့ software လေးကတော့ GNU Image Manipulation Program လို့ရဲ့အတူကောက်ဖြစ်ပါတယ်။သူကကြတော့ image editor application software လေးပေါ့လေနော်။ Photoshop လိုမျိုးလို့ပေါ့။ Photoshop ကကြတော့ပတ်စံပေးမှာဝယ်ပြီးမှသုံးရတာအဆင်ပြေတယ်ပေါ့လေနော်ဒီမှာဆိုလို့ရှိရင်သူက open source image editor ဖြစ်တဲ့အတွက်ကြောင့်မို့လို့ 100% free သုံးလို့ရတယ်ပြီးတော့ Windows တွေမကဘူး Linux တွေ macOS တွေသုံးလို့ရတယ်ပေါ့လေနော်ဒါလေးကတော့သူ့ရဲ့ user interface ပေါ့လေနော် Photoshop နဲ့ခက်ဆင်မှာပဲဒီမှာဆိုရင် file တွေကနေပြီးတော့ new ခေါ်လိုက်မယ်ဆိုလို့ရှိရင်ဒါကခါရရွေးလို့ရတယ်ပေါ့လေနော် image size အဲဆို A4 ဆိုရင်ဒါ inch နဲ့ပြရတယ်ဒီမှာ landscape လား portrait လားရွေးပြီးခါကျတော့ okay ပေးလိုက်မယ်ဆိုလို့ရှိရင်ဒါအသစ်စလုပ်လို့ရပြီပေါ့လေနော်ဒီမှာဆိုလို့ရှိရင် Photoshop လိုပဲ layer တွေပါတယ်နော် create new layer တွေပါတယ်လုပ်လို့ရတယ်ပြီးတော့သူ့မှာလည်း tools တွေလည်းပါတယ်ပေါ့လေနော် tools တွေလည်းပါတယ် so ပေါ့လေဒီ software လေးကလည်း Photoshop လို heavy တွေမသုံးဘူးဆိုလို့ရှိရင်လွယ်ကူကူလည်းသုံးနိုင်တယ် free လည်းရတယ်ပို့ပါလည်းသုံးလို့ရတယ်အဆင်ပြေတယ်ပေါ့လေနော်ဒီကောင်လေးကလည်းအသုံးဝင်တဲ့ software လေးတစ်ခုပါနောက်ဆုံး5ခုမြောက်ပြောမယ့် software ကတော့ Nine ပါ Nine ဆိုတဲ့ application လေးကကြတော့သူကကြတော့ကျွန်တော်တို့ Windows clean installation ပြန်ပြီးတော့လုပ်မယ်ဆိုလို့ရှိရင် Windows တင်ပြီးရတဲ့တပြိုင်တည်းလိုအပ်တဲ့ software တွေကို download ဆွဲရတယ်ပေါ့လေနော်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ကကိုယ့်စီမှာ ready မရှိဘူးဆိုလို့ရှိရင် website တွေကနေပြီးလိုက်ရှာပြီးတော့ခါကျတော့တစ်ခုချင်းစီဆွဲနေရတယ်ပေါ့လေဒီမှာဆိုလို့ရှိရင်ကိုထည့်ကျင်တဲ့ software ကိုပေါ့လေဒီကင်လေးပေးလိုက်မယ်နမူနာအနေနဲ့ Mac76 ဆိုတဲ့ဟာလေးရယ် WinAmp ဆိုတဲ့ဟာလေးရယ်နှစ်ခုကိုတကင်ပေးပြီးတော့ Capture 99ဆိုတဲ့ဟာလေးကိုကလစ်လိုက်မယ်ကလစ်လိုက်ရင်တော့သူက download ဆွဲရမှာပေါ့နော် download ဆွဲပြီးသွားလို့ရှိရင်ဒီမှာ download folder တွေမှာရောက်သွားမယ်ဆိုလို့ရှိရင်ဒီဘက်ကလေးနဲ့ပြီးရမယ်ဆိုလို့ရှိရင် download ဆွဲနေတယ်ပထမဆုံး76ကို download ဆွဲနေတယ် download ဆွဲပြီးတော့ installation လုပ်ပြီးသွားပြီ okay သွားပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ76 file manager ဆိုပြီးတော့ software ရောက်သွားပြီပေါ့နော် installation ပြီးသွားပြီခုကကြတော့ WinAmp ကို download ဆွဲနေတယ် download ဆွဲပြီးတော့ installing လုပ်ရပါလိမ့်နော်သူ့ရဲ့အသာချက်ကဘာလဲဆိုတော့ကကြတော့ software တွေတစ်ခုချင်းစီကို installation လုပ်เสียမလို့ကိုလိုချင်တဲ့ထည့်ချင်တဲ့ software တွေကိုပဲ
တကင်ပေးပြီးတဲ့ခါကျတော့သူ့ရဲ့ file ကိုပဲ download ဆွဲလိုက်တာနဲ့သူကသူ auto download ဆွဲသွားတယ်ပြီးရင်သူကသူပဲ automatic installation လုပ်သွားတယ်ပေါ့လေဟိုကဘာမှတစ်ခုမှလုပ်ဆရာမလိုဘူးပေါ့လေအဲ့တော့ခါကျတော့အဆင်ပြေတာပေါ့ okay ဒီဗီဒီယိုကတော့ကွန်ပျူတာမှာ free သုံးလို့ရပြီးတော့အသုံးလဲဝင်တဲ့ software 5 ခုအကြောင်းကိုပြောပြခဲ့တာဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြိုက်တဲ့ဆိုလို့ရှိရင် like button လေးကိုနှိပ်ခဲ့ပေးပါဦးနောက်ထပ်လည်းဒီလိုမျိုးဗီဒီယိုတွေထပ်ပြီးတော့လုပ်တော့ဖို့ရှိတဲ့အတွက်ကြောင့်မလို့ channel လေးကိုလည်း subscribe လုပ်ပေးကြဖို့တောင်းဆိုပါတယ်အားလုံးအဆင်ပြေပါစေ